မနေ့ကထုတ်ပြန်တဲ့ COVID-19 ပိုးတွေ့လူနာအသစ် 1466 အထက်မှာရန်ကုန်တိုင်းက 1062 ယောက်နဲ့အများဆုံးပါဝင်တယ်လို့ကျွန်မနဲ့အားစားဝန်ကြီးဌာနရဲ့ဒီကနေ့ညနေ 6:00 ခွဲထုတ်ပြန်ချက်အရသိရပါတယ်။ရန်ကုန်တိုင်းကအတူပြုတ်လူနာတွေထဲမှာတင်ငန်းကျွန်းမြို့နယ်က192ယောက်နဲ့အများဆုံးဖြစ်ပြီးမြောက်ကလာက62ယောက်နဲ့ဒုတိယအများဆုံးတွေ့ရှိရပြီးတော့စုစုပေါင်းမြို့နယ်42မြို့နယ်ပါဝင်နေတာဖြစ်ပါတယ်။တကွဲအတူပြုတ်လူနာအစ်တွေထဲမှာတော့အနက်မရရှိသူ235ယောက်ပါဝင်တယ်လို့ကျွန်မနဲ့အားစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံမှာအော်တိုဘာလ28ရက်နေ့ည8:00ချိန်ထိCOVID-19 အတည်ပြုလူနာစုစုပေါင်း 48,666 ယောက်သေဆုံးသူ 1,149 ယောက်နဲ့ဆေးရုံကဆင်းခွင့်ရသူ 28,383 ယောက်ရှိပြီလို့ကျွန်မနဲ့အားစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာ။